ပဲမင်္ဂလာပါဒီနေ့ပြပြပေးမယ့် operator ကတော့ Sniper SK Fat ကြောင်းဆက်လိုက်ကြပါ Guys need to be right, let's yeah. ဆုံးပါတော့ We have cleared objective Echo. Press on. ဒီပေါ်ဒီကမှာရှင်းနေစားဖြစ်ပြီးပြည်တယ်ဘုံနဲ့တွေကပ်ပေးပါတယ်။ညညကိုလည်းရှင်းနေကုန်ပြီ။တဲ့သူရှိရခြင်းဖြစ်ပြီးဘလော့ဘာတရားစကန်ပါပဲ။နောက်တစ်ခုကတော့ဒါပေကန်ရှင်းနေတော့ကလည်းစကီတီမျိုးပါ။ခေါ်တစ်ခုဖြစ်ပြီးတင်သားစိတ်တဲ့အမီဆွဲတာတော့ပြုလုပ်နေပါတယ်။တုံးတဲ့အနေနဲ့ဒီလိုတုံးနေပါတယ်။ဘလော့ဘာလည်းအခုကတော့ဝဇာဝါယာတရားကိုထွက်ပြီး must be slow damage လို့ကျစားရကိုတောင်းခံနေရမှာဒီခါမှာဖြစ်ပြီးတော့စိတ်ကြမ်းနေနေလို့ဖြစ်ပြီးလို့ရပါနောက်တစ်ခုကရှင်းမသုံးလေကြောမှာကတ်ထားတယ်။ဒါနဲ့ကြောဘက်ကပြတဲ့အန်မီတင်ကိုပေးပါတယ်။ဒါတော့တန်လို့ရဆိုစင်တာစကီဖတ်ကြောင်းနောက်ပြီးတော့မှာဆက်ဖို့ကလူငယ်စကီဖတ်ကြောင်းရှင်းပြပေးပါမယ်။နောက်ပြီးမှပြန်ပြကြမယ်ဗျ။ See you ပါ